ဘာကြက်လဲတိုင်းပြည်သာသနာစီပင်ပြန်ပွားပြီးတော့နိုင်ငံတော်ကြီးကြိုးတက်အောင်ဖို့ဘုတ်ကျောင်းသမီးကိုဦးစင်းတော့အခုံးနဲ့ပြင်ခဲ့တယ်ဒီဘက်ကအစိမ့်နေဒီဘက်ကအစိမ့်နေလို့တာပြောတယ်အာနာကိုစစ်ဖို့ဘောကအနီကတော့ဒီကတော့ကျွန်တော်အအနီပါသက်ထိုင်နေတာအခုမှစိတ်ရောက်လာအစိမ့်နေအနီရဲ့ခနာတွေဖိုက်အောင်ပြောတယ်ဘောဒီကနေ့ဖိုက်ရဆိုရင်တော့လောရတယ်တို့ပါတော့လောရတယ်ကျွန်တော်ရွှေတိုင်ဝင်လူပန်ဝင်လူရတယ်အေးအောင်အဲ့လိုပဲသူတို့ကဘာလဲသူတွေကလည်းအဲ့တော့ဘယ်တော့ဝင်တိုင်းရတယ်အဲ့တော့ဟိုဘက်ကအစိမ်းအောင်နဲ့အနီအောင်နဲ့ဒီဘက်ကအစိမ်းအောင်အဲ့တော့သူတို့ချင်းချင်းထိုးရရင်ပြီးရရင်ပြီးရရင်ဟောလို့ရင်ရိုးရိုးဖြစ်ရွှေတယ်တွေရောတိုင်ပန်တွေရောတိုင်ဒီတူတဲ့ပြည်သူတွေကအရင်တူတဲ့ပြည်သူတွေရောတိုင်းရင်းသားတွေအားလုံးကိုဒီများကနေပြောပါမယ်တပ်မတော်ကြီးအာလာထိန်းတာကိုမစိုးရင်ရပါနဲ့လို့မစိုးရင်ရတဲ့တပည့်ကဒီတရားတွေကအမတ်ကရင်နဲ့ဒီကုန်းချက်လိုက်ရပါရဲ့ပြောတော့ခံပါဟိုမှာ AR Riban တကူရင်းအိပ်ပံတော့တိတ်ရတယ်အားလုံးမင်္ဂလာပါမင်္ဂလာပါအားဒီပြီးတော့ဒီကြပြပေါက်ဖက်ပြလို့ပါအားလုံးလည်းဆိုတော့ဒီကြပြမှာဒီပြီးတော့ဒီကြပြရေးခေါင်းစဉ်ကတော့ဒီမြေရေးအရှင်တစ်ခင်ဟာငါတို့ပဲငါတို့မြန်မာလူမျိုးတွေကငါတို့မြန်မာနိုင်ငံကိုပိုင်တယ်အားရရောက်တော့နေပြီးတော့ငါတို့ရဲ့နိုင်ငံကိုနေပြီးတော့ပြည်ဘက်ကဆွတ်ခတ်တာတွေကိုငါတို့ကလက်မခံအားရရမျိုးချစ်စိတ်နဲ့လွတ်လည်ရမှာဖြစ်ရတယ်ဒီနေရာမှာဒီကြပြလေးကိုဖတ်ကြပါကြပြရဲ့ငေါင်းစင်ကတော့ဒီနေ့ရဲ့အရှင်သခင်ဟာငါတို့ရဲ့အနောယခာဘယင်းတော်အလောင်းမင်းအရာသမိုင်းဝင်ရုပ်ချစ်ဘယင်းတွေအုံးကြီးချက်ပြည့်တဲ့ခေရဝါဒဘုဒ္ဓဘာသာဟာမျိုးပစိမျိုးမချစ်တခေါ်တယောကံမင်းစုမင်းယောက်ျားဖျားရှင်ဓမ္မဥပဒေဟာအာနာပိစံတဲ့အခြေပုံပေါ်ခံနေရတန်ခလောကကြီးလောထတော်ဟောအနီနည်းနည်းလေးတမိုင်းဝင်စီရီဖျားရင်ချင်းမို့အနှုံးပညာယန္တနာထိုက်တဲ့အမွေအလိုက်တွေကကျူးပြင်းလို့မရှိခင်ဗျာကိုချင်းဘိုးဘွေတို့မရှိအကာအကွယ်ဟောအနီနဲ့ဖိုင်ဟောတယ်တဲ့ရှိရနေဒီကရာတရားတွေကိုအတူခင်နာဆရာဖြစ်လက်ရှိမာရိုးရေဘောလိုက်ထိုးနေရဟိအမိုင်းဝင်ခင်ဗေဖို့ကွင်းနေကြချခင်နေရဘာသာတရားတွေဟိုတော့ယုတ်ပါရေဟောတော့ခင်နေရစာဒီမမိုင်းရောလိုက်ရောလိုက်ရောချောင်းပြောတာရေးမိုက်တယ်ဟိုချေပါ AR Riban တပြားတိုင်ကိုဆင်းနေလို့တော့တော့အနီဖွက်နောက်ဆုံးအနန္တခိုင်ဒီပါကိုပါဘာဝတရားဒီပါကဒီပါကဒီကြီးပေါ်မှာဘာလို့ညာကျန်းချီခံနေရဆေးလုံးနဲ့ဆင်းရဲပါရဲ့ဤနေကဤဒီလိုမနေဤရှင်ကိုညာလို့ဆိုတာဒီဤပါအမိုင်ကြီးချင်းဒီနေဆိုတာအချို့ကလောလောဘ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 ောအမအူမူကြောင့်မလားခေါင်းကြီးကိုဝင်လာတယ်ခေါင်းကြီးကိုပြောတော့ဘာလို့ဝင်ကြောင့်လဲခင်ဗျာဇလမားဟောဇလဇလမားဘာလဲလို့မဟုတ်ပါဘူးဘူးတယ်ဘာလို့လဲဘူးတယ်ဟောဘက်ကအစိမ့်နေလေးဒီပြကြပါကဒီနေဒီရေ
တိုင်းပြည်ဒီလိုမျိုးခါဝစင်ပြည်တန်းလေးမတော်ဟာမတရားကျူးကျော်နေခြင်းသူတွေမဟုတ်ခိုးဝဲလာသူတွေမဟုတ်သမင်းတည်းနဲ့အတွက်ပန်းပြေကိုသစ္စာဖောက်တဲ့သူတွေမဟုတ်တမိုင်းနဲ့ချီပြီးရာစုနိုင်တဲ့ကြောင်ဒီထိုင်လာခဲ့တဲ့ဒီမြေကြီးအရှင်သခင်ဟာငါတို့ပဲဒီမြေကြီးအရှင်သခင်ဟာငါတို့ပဲနေဆောင်ပူလေအော်အနေနဲ့အစိမ်းကြောအလဲပါနေရပဲဒီဘက်ကအနေဟိုဘက်ကအစိမ်းအလဲပါနေရောနေရရောဘယ်တော့ဘောင်းဘောင်းပြစ်တော့မဟုတ်ဘူးမိုးပြီးတော့ဒီဘောင်းရေးလို့ဝိုင်းရတယ်ကျော်ဒီတော့ငါမင်းဖုန်းကိုဆက်နေတာဘယ်လိုမှဆက်လို့မရဘူး။ဘုရားမောင်ဘာပြဿနာဖြစ်ရလဲ။နင်းတော့ငါဟော။ဒီမင်းကစီလို့ဆက်လို့မရဘူး။ဒီပဒနဲ့ဒီပဒနဲ့လို့ဖြစ်တာရှိတော့မှာစောင့်ပြီးတော့။ကျန်ပြီးလို့အဲ့ဒီစကလုံးတွေတုံးပြီးတော့။ဒါမှမဟုတ်လို့အဲ့တော့လက်ခွဲရဲ့အတွက်ဒီကနေ့အဲ့ဒီလက်ခွဲရဲ့အစားတွေကိုတာဝန်ယူစီဆုံးပြတာဆရာတော်ဆရာတော်ကြီးရဲ့ကွာဒီအစီအစဉ်ပြီးသူတွေအနီရအားနဲ့အနီရအဲ့လောက်ပဲကွာဒါကြောင့်ဒီကနေ့ဘုရားကိုတောင်းတော်လေးကဆက်ပြီးတော့ဒီဘက်ကစေးအဲ့တော့အားမရတဲ့စေးတော့ကွာဒီနေ့ဒီနေ့ရောက်စုပြီးတော့ဆရာတော်either wool on say on dela ayo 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 ဒီအိုးစုကိုအစိမ့်သိမ့်လိုက်ပါရေခင်ဗျာ။ဟာပြစ်ကိုကြောက်လိုက်ကြပါတော့I don't know.
မိုက်ရောအဲ့တော့တို့တွေဘန်တို့ရောပန်းတဲ့အနေကိုကျူးကြောက်ဝင်ရောအဲ့ဒါသောဖန်ကတည်းကဒီဘက်ကသူကဖမ်းပါတော့ဟုတ်ပါဘူးဒီမင်းကအာနာတိန်လာပြီလေမရှိတော့တော့ပဲပန်းညာနဲ့ဝင်တော့ဒီတော့ကနေပန်းညာနဲ့ကျူးကြောက်ရောက်ဟာဟာလာပန်းညာနဲ့ကပန်းညာကမြေခွက်ရရောက်မီဒီယာသမားတို့ထိုးပါလေဟုတ်လားပေါ့လားဟာအနီရောထိုးပါမီဒီယာမော်ရဲဒါပဲအနီရောအနီတဲ့ဟာလေဒီဘက်ကအနီရောသောမူးနေော်လေးရှိတယ်လာပြီးတော့တနေ့စောစောလေးကလိုက်ပြီးတော့ပြက်သားချာနေကောင်ရှိတယ်ရေစံမှုဟာဟောစော်ဟစ်စော်ဟစ်ဟောအော်မီဒီယာသမားတို့စော်တော့ဖဏတဲ့ချာဟောဟောဟောကွဲသွားပြီဘာလဲတော့ဖဏတဲ့ရရဖဏတဲ့ရโอ้โอ้กวยว่ะเฮ้ยโอ้มีเดียทําไมกวยว่ะเฮ้ยโอ้เนี่ยญะลงปอกอยู่เนี่ยญะลงฉ่าได้เออญะลงญะลงพะนะได้พะนะได้จုံได้มาเลยกวยให้ญะลงเนี่ยโอ้ตายแล้วเนี่ยเราจะเนี่ยเราสอได้แล้วญะลงปอกแล้วญะลงพะนะได้พะนะได้ย้ายไปโอ้โหโอ้อีอญูยอเนี่ยကျုံကျုံတော့ချက်ချက်ပါတယ်ဟာဆိုခလေဟဲ့ဟိုမလုံးလိုက်ဟာဟိုဟိုဟောဒီဟောနိုင်ငံသားသားတွေဟောဟာကိုလူကိုထင်းကောမလုံးရတယ်ရတာပြောတယ်ဟာအေးဟောဒီကောင်လေးကြီးတိုင်းသားတယ်ပေါ်တယ်ဟဲ့တိုင်းသားကတော့ကျုံးလာရောကတော့တင်းတော့လောကျုံးလာမျိုးလုံးသွေးရယ်နှစ်ယောက်ကြီးတော့နှစ်ယောက်ကြီးပါတော့ဒီကတော့နောက်တစ်ကောင်လည်းထပ်ကျုံးလာရယ်ဘန်ဒီလောပန်းညာနဲ့ဟိုကျုံးလာပညာနဲ့ဝင်နေရောအဲ့ဒါလွတ်လွတ်ကင်းကင်းနေလို့ရယူနစ်ပြတ်ကျုံးလေမိုက်ရယ်ပြကြုံးလေမားလေဒီတော့ငကောင်ကွဲသွားရဲ့ဒီမှာထက်ကြုံးတော့ဟဲ့အားလုံးပဲဒီကောင်ကွဲရဲ့ကဘာတွေဝင်နေပါပဲဒီနေ့တို့ပြန်လဲဆွဲပေးသားဖို့ဒီလိုရကြပါလေကျမတို့ကွန်ပျူတာကံပေါ်ရောက်ရှိလာတဲ့ဒီကောင်ကွဲရဲ့အားလုံးပဲကဘာတွေဝင်နေပါပဲပြန်လဲဆွဲပေးသားဖို့ဒီလိုရကြပါလေကျွန်တော်ဒီနေ့ဒီနေရာမှာဘယ်လိုမှမဟုတ်ဘူးပြောနေတာက
တာမဟုတ်ပါဘူးတပ်မတော်ကျိုးလို့တောက်ကန်တဲ့နေနဲ့ဘုံပြူတဲ့နေနဲ့ရောက်ရှိနေကြတာပါတင်းရယူတဲ့မီဒီယာတွေမီဒီယာကြီးကိုလည်းနေနဲ့လည်းတင်းရယူဖို့ပဲဆောင်ရွက်ကြဖို့နဲ့ဘလုံးလာတဲ့ပြောဆိုမှုတွေပြည်ပကပြင်နိုင်တဲ့ပြောဆိုမှုတွေကိုကျွန်တော်တို့ဒီနေရာလေးမှာတော့အထူးမေတ္တာရပ်ခံလိုပါတယ်ဆောင်ရွက်ခြင်းမပြုကြပါနဲ့ခင်ဗျာကျွန်တော်ဒီရနေဒီဘောကကျွန်တော်ဆိုလိုတာကဘာကြတဲ့မိကဘောကလည်းကိုဘာကြောင်းနေကြောင်းကြောင်းနေတိုက်ပြီးပါမယ်အဲ့ဒါလေးရုပ်ပြီးကျွန်တော်တို့ခန္ဓာကိုရုပ်သိမ်းပါမယ်ကျွန်တော်ကအစီအစဉ်ကာဝယ်နေဦးစီးချုပ်ကြီးလို့ပြောရင်ဘာလို့ကဝိုင်းပြီးတော့တက်တော့ရကြောရှိပါလေတကားတော့ဆိုင်ရအောင်ဝိဇ္ဇမိုးကြီးမြေအောင်လိုက်မြမတမရာကြီးဆိုရင်နိုင်ပြီကိုကာခွယ်နိုင်ပါစေမြမတမရာကြီးဆိုင်ပြီကိုကာခွယ်နိုင်ပါစေဘုဇမူကြီးမြေအောင်လိုက်ဘုဇမူကြီးမြေအောင်လိုက်ထောင်ကျော်ရှိပါလေထောင်ကျော်ထောင်ကျော်တက်တော့ထောင်ကျော်ရှိပါမြမတမရာကြီးမြမတမရာကြီးတတော်ထောင်ကျော်စေပါစေဒီဒီကနေ့အားလုံးလည်းပြင်းမနေကြပြီဆိုတော့အားလုံးတိုင်းပြည်ချင်းဘာသာသာသနာချက်ချတဲ့တပ်မတော်ချက်ချတဲ့သူအားလုံးမြတ်ပြည်သူရင်မြေမှာ၃နာရီချိန်မှာဆုံးကြပါလို့ဒီခုချိန်ကစပြီးတော့မိမိတို့မနက်ဖြန်ကအားသိအင်းနဲ့ဝဲပြူနိုင်ကြပါလေမိုင်းရောဝိရှိမဲ့ရတော့ရောအလိုလိုကျွန်တော်ဟုတ်ပြီဘာသာတက်တော့ပါလေဟုတ်ကောဘူးဘာသာဘာသာညစေဘောတက်တာဒီလားစေတော့တပတ်ပတ်တော့ကိုခွဲလို့ရအလုံးဖန်ပေါ်ပါမယ်ဟိုမျက်ကြည့်ကိုဒီလားကိုနေရာတီတီကိုအကုန်လုံးပြန်ကြပါမယ်ဘုဒ္ဓရဲ့စာပြေလမ်းကပါပန်းလို့လည်းလည်းတော့ဝါလို့ဦးတော်ကဝါကြီးချစ်တော်ပါမယ်ခင်ဗျာဦးတော်ကဝါကြီးဦးတော်ဝါကြီးကပင်သားရယ်ဘုလိုဝါဟန်းနဲ့ကျွန်တော်နေဘူးအာမန်ဒီကပါဘာလို့လဲဘယ်လိုလုပ်ရလဲအာမန်ဒီကပါဟဲ့ဘာလဲဒီစိတ်ပါခင်ဗျာခင်ဗျာနေပါဦးဒီပဲရှာဟာလို့ဒီတော့ကောင်းကောင်းပါနဲ့အေးအေးလိုက်ထွက်မှာပြေးနေတယ်။တော့လို့ရတယ်ကွာ။ကြားလိုက်အောင်။တော့လို့ရတယ်။ချုပ်မင်းတွေပဲရံပြစ်လေးတော့လို့ရတယ်တော့လို့ဆယ်လူလူမမောအေးတို့ဖမ်းတာတော်သေးတယ်မဖမ်းတော့ဖမ်းရင်ပိုဆိုးသွားတယ်လားမဖြစ်ဟောကန်ဆယ်လူလူမမောအေးတို့ရောတော့အပြင်မှာရောက်နေဆိုးသွားတာဝိုင်းကြိုးပါရဲ့ဒီရိုးရိုးဒီပေါင်းမို့တဲ့တရင်မီဒီယာဝိုင်းကြိုးလာရတာတော့ဒီကောင်လေးကိုဘာပဲပြောတက်ကထိန်းထားရဆိုတာနည်းနည်းဒီကောင်လေးအတတ်အနေနဲ့ထိန်းထားတယ်ပြင်ပါရဲ့ဟောတော့နေတယ်ကတော့လက်ပြေးနေတယ်အဲ့ဒီမှာတော့ရိုးနေတယ်ကောင်လို့လို့အောင်ပဲရဲအောင်ရေးယူအောင်တော့လည်းကိုခံရအောင်ဒီမှာထိုးတဲ့ကားတွေကောင်လို့အစိမ့်နေပြီပဲဟိုကမှာအနီတစုကတစ်ပတ်ပဲတင်နေတယ်ကွနော်ကျုံလိုက်တဲ့တင်းတော့ငါထင်တယ်နိုင်ငံသားကရုပ်ကဂျပန်နဲ့ကိုရီးယားရုပ်ကတူတူရကျုံလိုက်တယ်ကွနော်ပြောက်ပြေးပါအောင်မဟုတ်ဘူးကွနော်ကျုံလိုက်တယ်တူတော့ရတယ်ဟိုမှာပါတကယ်နောက်တကောင်ရှိတယ်နော်
ngà gao ma chung le eh ngà gao chung le wai kan lo ni tan lo de pu pu cha de le wai kan la ai go ngà tin le yo go japan lo korea lo yo po mo no po ma mo le so te yo pian kwan tat au me la ah ho le te yo pian kwan tat au ho bo te pe na ma chung le ko na di no le yo le อ่ะมาตีเลยเลยออกเลยออกออกมาเยอะกว่าปูปูซูนี่อ๋อพนักเนี่ยช่อพนักเนี่ยใหญ่ๆเลยเปิดๆป่ะเนี่ยคนเนี่ยเมียโลดีล่ะเนาะเปิดๆป่ะเนี่ยคงกวยแล้วเมียลงกวยแล้วอ๋อนอกแกอยู่พนักเนี่ยส่งอ่ะปุ้งอยู่ส่งมาใหม่ถ้าเรามาตีเยอะเลยสิเดี๋ยวตีเยอะแต่มันไม่เสร็จเลยเนาะเอาไว้รอเลยตีรอแล้วเนาะเราไว้น้องนี่รอเมกูขนาดเนี่ยดีล่ะเลยไม่ดีเนี่ยกูแจ่เนี่ย เราดีบ้างคุณเอาเนี่ยมีเนี่ยพวกเนี่ยดูเนี่ยมีทุกทุกหลายเลยเนี่ยเราดูสุดหลายเลยจริงๆอ่ะเราตัวนี้ก็เลยมีหลายเลยเดี๋ยวมาเอ็งเนี่ยทุกหลายเลยเนี่ยเอ็งมาเลยกว่าเราเลยยูนี่ต่อมาทายาวารุจงเนี่ยอะไรตัวเราคนอะไรตัวเราคนวิวาโน่ฟอร์มูล่า อันนี้อะไรอะไรจริงๆว่าเราดูอะไรเนี่ยมันขายเนาะเดี๋ยวมาเสียอะไรมาว่าลงมาคุยมาปีนี้เดี๋ยวมาคุยดูเลยเออมาว่าเวลาจ้าอ๋อเนี่ยปีอยู่ก็เนี่ยเนี่ยหัววันนี้บอกเนี่ยเนี่ยเนี่ยนะว่าอะไรว่าเสียเนี่ยเนี่ยอะไรปีอยู่ว่าเสียผู้เป็นอะไรเป็นอะไรเยอะเลยเปล่าเออเยอะเลยเปล่าเยอะเลยเยอะเลยสั่งเงินไปสิจ้า นอนนอนว่าใส่ปุ๊บเลยต่อจริงก็ใส่เลยว่ะเยอะเลยว่ะอยู่เยอะเยอะเลยอยู่อยู่บ้านเดียวกันเลยอ๋อเยอะเยอะเยอะมุกบ้านวะเนี่ยจริงเลยเราไปบ้านเราเลยเนี่ยเก๋พี่วัยที่บ้านวันนี้จะดูอะไรจังเลยเราขอเซ็นชื่อเราเราจะนอนนี่ได้ยังไง